မနက်စာအဟာရ1 morning vitamins မွန်ဟော်စီတတိနဲ့နိုးထပါတခါတလေမနက်မိုးလင်းတာနဲ့ဘာကိုစိတ်တိုင်းမကြမှန်းမသိစိတ်အလိုမကြမှန်းမသိတကားကိုစောင့်ပိန့်လိုက်မိတယ်အလကားနေရင်စိတ်တွေတိုးနေတယ်ဘာဖြစ်လို့ဖြစ်နေမှန်းကိုမသိဘူးလမ်းသွားရင်ရှေ့ကကားကဥကြောင်ကြောင်လုံနေလူကတော့ဆဲလိုက်ပြီးသားပဲကိုယ်စိတ်အလိုမကြနေချိန်မှာတယောက်ယောက်ရဲ့အပြုတ်အမူဟာနည်းနည်းလောက်မှားယွင်းသွားတာနဲ့ပြီးမခံနိုင်တော့ဘူးနားလည်းမပေးနိုင်တော့ဘူးဝူဝါဝါပြန်လှုပ်တော့တာဒီလိုအခြေအနေမျိုးတွေတွေ့ကြုံဘူးပါသလားကျမတို့အားလုံးဒီလိုမနှက်ခင်းမျိုးတွေအနည်းနဲ့အများတော့ကြုံခဲ့ဘူးကြပါလိမ့်မယ်တတိထားမိတဲ့သူနဲ့တတိမထားမိတဲ့သူသာကွဲပြားခြားနားသွားကြပါတယ်စိတ်ရှုပ်ထွေးမှုတစ်ခုဖြစ်ပေါ်လာလို့တတိလက်လော့တုံ့ပြန်လှုပ်ရှားပြီးတဲ့အခါတိုင်းငါဒီလိုမဖြစ်ချင်ပါဘူးဒီလိုပြောလိုက်ဖို့လည်းမရည်ရွယ်ပါဘူးလို့စိတ်ထဲမှာဖြစ်တတ်ကြတာလေတဘာဝဖြစ်ပါတယ်ဒါပေမဲ့စိတ်ရှုပ်ထွေးမှုကိုတတိမထားဖြစ်ဘူးဆိုရင်ဒီဖြစ်စဉ်ထဲမှာညံ့နေအောင်မှာပါပဲဖြစ်ပါတယ်။ယုံမထွက်နိုင်တော့ပါဘူး။ကျမတို့အားလုံးဟာအဆင်ပြေချောမွေးတဲ့နေ့ရက်သက်တိုင်းကိုအလိုရှိတဲ့သူတွေဖြစ်ပါတယ်။အခါအားလျော်စွာတတိလေးထားကြည့်ပြီးဘယ်တွေသွားเสียရှိတယ်ဘသူနဲ့တွေ့ရမယ်ဘာပြီးရင်ဘာလုပ်မယ်ဘာပြောပြီးမှဘယ်ကိုသွားမယ်စရဲတနေ့တာလုပ်ကိုလုပ်ရမယ်လုပ်ငန်းဆောင်တာတွေကိုအရေးကြီးရင်ကြီးတဲ့အလျောက်အစံလိုက်တန်းစီထားလိုက်ဖို့လဲသတိရှိနေဖို့လိုအပ်ပါတယ်ဒါကို mindful ဖြစ်တယ်လို့ခေါ်ပါတယ်ပြောရမယ်ဆိုရင်ဒီခေတ်ဟာလူတိုင်းအလုပ်တွေများနေကြတဲ့ခေတ်ဖြစ်ပါတယ်နေ့ရက်တိုင်းရဲ့အချိန်တော်တော်များများဟာလမ်းပေါ်မှာကုံဆုံးသွားကြသလိုဆိုရှယ်မီဒီယာပေါ်မှာကုံဆုံးနေကြတာတွေလည်းရှိပါတယ်ကိုယ်ပိုင်အချိန်ဆိုတာလုံးဝကိုမရှိသလောက်ပါပဲအဲ့ဒီအခါမှာကျမတို့ဟာနောက်တနေ့အတွက်ပြင်ဆင်မှုတွေညှော်နှဲလာကြတယ် organize မဖြစ်တော့ဘူးသဘောကတော့လုံရမယ့်အရာမလုံရမယ့်အရာတွေစွစွစီစီမရှိတော့ပဲအကုန်ပြန့်ကျဲလောက်ခံနေသွားခံနေမှာဟိုအထုပ်ကောက်ဆွဲဒီအထုပ်ကောက်ကိုင်းနေအကုန်မြုပ်စာပြင်းနှောင်းတွေတန်းလန်းတန်းလန်းရှောက်ပါလာတဲ့သဘောပါပဲကျမဆိုတခါတလေတိတ်ကတိတဲ့မနှက်တွေကြုံရတတ်ပါတယ်နိုးကလေးကဒီနေ့လှုပ်စရာတွေအများကြီးဆိုပြီးနိုးလာတယ်ဖျားမရှိခိုးရသေးဘူးမနှက်စာမစားရသေးဘူးဝိမဲ့အဝိမီးဘူးမတိုက်ရသေးဘူးခွေးကလေးတွေအစာမကျွေးရသေးဘူးနဲ့ဟိုဟာဝင်တိုက်ဒီဟာနင်းမိနဲ့နမောနမဲ့တွေဖြစ်ဘာကင်ကင်အောက်ပြုတ်ကြလူကြီးရောလဲမျက်နှာပြောင်းနဲ့အဝိဆိုလဲအပေါ်ဆုံးမှရှိတဲ့အဝိဟာကောက်ဝက်လာတာဘာမှန်းတော့မသိဘူးဒီကြားတယ်စိတ်ကတုန်နေသေးတယ်အဲ့ဒီအခြေအနေတွေဟာကျမကိုလုံးဝစမတ်မဖြစ်စေပါဘူးဒါကြောင့်ကျမ wake morning mindful wake up ဆိုပြီးဒီနှစ်ရဲ့ပထမဆုံးနေ့မှာစလုပ်လိုက်ပါတယ်မနက်တိုင်း start with a purpose ရည်ရွယ်ချက်တစ်ခုနဲ့တတိရှိစွာနှိုးထလာဖို့ကြိုးစားခဲ့ပါတယ်နံပါတ်1ကိုလက်တန့်စင်ပြီးတဲ့အခါအသက်ရှူလေးကျင်ကန်းကိုလှုပ်ပါဝင်သက်ထွက်သက်သိနေဖို့ mindfulness လုပ်ဖို့ပြောတာပါအသက်ရှူသွင်းရှူထုတ်လုံလိုက်တိုင်းလှုပ်ရှားနေတဲ့ကိုခန္ဓာကြီးကိုသတိထားပေးပါနံပါတ်2ဒီနေ့မှာဘလူစိတ်အခြေအနေမျိုးနဲ့အလုံးလုံးချင်တာလဲဘလူစိတ်အခြေအနေမျိုးကိုအားပြည်လာအောင်ထူထောင်ပေးရမလဲလို့စဉ်းစားပါ။ဘာမဟုတ်တာနဲ့ဒေါသဖြစ်လွယ်တဲ့လူဆို။အော်ငါဒီနေ့ကားမောင်းရင်းလဲဒေါသမဖြစ်ဘူးမဆဲဘူး။ရုံးကားလူတွေကိုလည်းမအော်ဘူး။ဘသူနဲ့မဆိုကောင်းကောင်းပြောမယ်လို့တွေးလိုက်တာမျိုးပါ။ကိုယ့်ရဲ့တနေ့တိုင်း
ီမန်းချက်ကိုကိုယ်တိုင်ချမှတ်ဖို့ပါပဲစိတ်ရှိရှိထားမယ်တတိလေးထားမယ်ကျမ်းမာရာလေးတွေရွေးစားမယ်စာလေးတစ်ပုဒ်ပြီးအောင်ရေးမယ်မနေ့ကအလုပ်လက်စားတက်မယ် Facebook ကိုရှော့သုံးမယ်စသဖြင့်ပါနံပါတ်3တနေ့တာလုံးမှာကိုကိုကိုပြန်ဆန်းစစ်ပေးပါကိုစည်းကမ်းရည်မှန်းချက်တွေပြည့်မီနေရဲ့လားရော်ဒီရော်ရဲတွေဖြစ်သွားသလားဆိုတာခဏခဏပြန်ဆန်းစစ်ကြည့်မိဖို့ပါပဲနေ့တနေ့ရဲ့အဆုံးမှာကိုရဲ့စိတ်ခံစားချက်တွေတုံ့ပြန်ပြုမှုပြောဆိုပုံတွေလူတကာနဲ့ဆက်ဆံရေးတွေပြည့်ပြည့်ခဲ့ရဲ့လားအပြုသဘောဆောင်ရဲ့လားဆိုတာလေသုံးသက်ကြည့်ဖို့လိုပါတယ်နံပါတ်4မအောင်မြင်သေးဘူးထင်ပါရင်နံပါတ်1 mindfulness ကနေစပြန်လုပ်ပါကျမကတော့မနက်ဆို4:00ခွဲလောက်နိုးနေတတ်ပါတယ်မနက်စောစောထတာဟိုကလေးကအချင်းရှိခဲ့တယ်တိတ်ဆိတ်နေတဲ့အချိန်မှာပဲအလုံးလုံးလို့ကောင်းပါတယ်အာယုံစူးဆိုင်မှုကောင်းတာကိုမနက်စောစောအချိန်ဟာတိတ်လဲတာရပါတယ်နေ့တနေ့ရဲ့အစဟာ good start ဖြစ်ဖို့လေအရေးကြီးပါတယ်အစကောင်းဖို့လိုတယ်ပေါ့နိုးလို့ကိုလက်တန့်စင်ပြီးတာနဲ့ mindfulness လုပ်တယ်ပြီးရင်စာရေးတာပါပဲပြီးမှဖျားရှက်ခိုးတာကစလို့အခြားနေစာဒူဝါတွေလုပ်ပါတယ်မနေ့၈နာရီမှကျမဂျင်မြောက်နေပါပြီမနေ့ခရေကအရာရာစနစ်တကျရှိနေတယ်ဆိုရင်တနေ့တာလုံးตาရဖြောင်ပြူးနေတတ်ပါတယ်မနေ့မှာဝရုံသုံးကားဖြစ်ခဲ့မိပြီဆိုတာနဲ့ဘာမှတိုင်မယ်မကြိုက်တော့ပါဘူးညဘက်တွေမှာစာအုပ်ရေးတဲ့ကျမအတွက်အချိန်တွေထွက်မလာတော့ပါဘူးတတိလေးအမဲရှိနေတယ်ဆိုတာကိုယ့်အတွက်အကာအကွယ်တစ်ခုပဲဖြစ်ပါတယ်စိတ်အရေးအသွေးဘဝကိုရှုမြင်မုံအတွေးအခေါ်ဘဝနေထိုင်မှုပုံစံတွေကလည်းတတိကိုတိုးတက်စေပါတယ်အယိုးသားဆုံးစကလုံးတွေအမှုအရာတွေနဲ့လူတွေရဲ့နှလုံးသားကိုဖွင့်ဟပြလိုက်တဲ့အခါတိုင်းအလှဆုံးချစ်စရာအကောင်းဆုံးအရာတွေကိုတွေ့မြင်ရတတ်တာသဘာဝပါပဲအရှိအတိုင်းကျမညီမလေးရဲ့ခင်ပွန်းကမြို့ငယ်လေးတစ်မြို့မှာတာဝန်ကြတော့သူ့မိသားစုတွေဆွေမျိုးမောင်နှမတွေကခလေးတွေအားရနားရရပြီဆိုတာနဲ့အဲ့ဒီမြို့ကလေးကိုအပြေးသွားတတ်ကြပါတယ်ကျမညီမကတော့ဒီတခါအိမ်ကြီးချင်းခလေးလေးတွေလည်းကြွေးရအောင်ဆိုပြီး crispy creamy ဒိုနတ်တွေဘူးလိုက်ဘူးလိုက်ဝယ်ချသွားလေရဲ့ခလေးတွေကဒီဒိုနတ်ကိုမမြင်ဘူးကြဘူးဘယ်နာကနေဘလို့စကိုက်ရမှန်းတော့မသိဘူးတဲ့စားလဲစားကြည့်ရောဟဲကောင်းလိုက်တာဆိုပြီးပြောတဲ့တတလလရှိတဲ့ခလေးလေးတယောက်ကတော့အန်ဒီအန်ဒီသားညမလေးရှိသေးတယ်သူ့ကိုကကျွေးလို့ရလားယင်ရတာဗောသားရဲ့သူကဗမာလဲဆိုတော့သူကလေဟိုနားလေးမှာကြောက်လို့ပုံနေတယ်အဲ့ဒီဒါပဲမဲ့ဒီမုတ်ကိုသူ့လဲစားကျင်တယ်တဲ့သားသားကျွေးလိုက်မယ်နော်အန်ဒီတဲ့ဒီတော့မောင်ကျမကကျမတော့ဒီမောင်နှမနှစ်ယောက်ကိုမျက်စိထဲမြင်မိပြီးချစ်သွားလိုက်တာမပြောပါနဲ့စိတ်မကောင်းလဲဖြစ်သွားရတယ်ရိုးသားပြီးဆင်းရဲကြတဲ့ခလေးတွေကိုဂယုနာတက်မိတယ်ကျမတူလေးတွေတူမလေးတွေကပြောသေးတယ်ကြီးကြီးမောသူတို့ကဟော့ပေါ်ရောကြီးဦးရောကိုလည်းမသိကြဘူးတဲ့မနှက်စာတွေဘာတွေလဲကောင်းကောင်းမွန်မွန်မစားရဘူးတဲ့မနက်7နာရီလောက်မှမနက်စာနေခင်းစာပေါင်းစားရတယ်တဲ့အေးသားတို့ဒီနေ့ဘာဟင်းနဲ့စားလဲမေးရင်ထမင်းကိုလေငပိရေလေးဆန်ငရုတ်တီးမှုန်ကိုဖြူလက်ကလေးနဲ့နေစားတာလို့ပြောရင်ဂလူးဂလူးဆိုပြီးတရွေးကိုမြူချလိုက်သေးတဲ့ပြီးမှတိတ်စားလို့ကောင်းတာပဲအန်ဒီရဲလို့စကားဆက်ပြောတယ်တဲ့
Now that name may be an ele, Dini Rolly and the Pong Yiji Toligo, Mayoti Molly, Pupi Rolly, Lupion, Galu Galu Soapy, the reading Mutha Lipima, Lenin Nesara, take on Abe and the Yellow, Piotre. Jamania Magaro, to Yaupi Suyen, Kaliri Alon Laja He Soapy, to Rojite, the Yare, Bevia Doto, a Tadu Doto Liri, Sabu, a Tegu Ko, K, Chaitalosa, Awasaja. A con saja sobi, sa kaina, thru blue sasa, the taumajo bure. Dikali rigo, mure carnet in cotabi, strawberry mishe du baru taito, matauta jabu, the qualon koang mataunaino, we taite and digu, anabi, the yamiana de yau, chini jarare. Jamaru mitazule, Manneka, Manali naga yali to yama. Catain to a canyon, Mammyolin may, going a lake on a bar, shampoo big when yara down, then and downly, your kaya dee. A loony, pony buego, a tar hen, a toadry, hinjurine, doya loo tongs and a die. He tani, I'll be sent having me, Jamaru ye, going a lady gali, hin ye, hinju ye, little mugoda. Man pupil, Sambi, Pombido Mujare, Jamale, Guyen, Memia Pono, Jatali Poma O, Watali Poma On Turo, Masada Pureli, Jama Ador Saint Magan Pedore, Guyen, a young gang mare, Naneli Pipit Sajiba O, the Vido Tevi Meno Turo, Tameme Tasajene, Tameme Bede. Didakamaji Garo, Yanamatame Yane, Son Niji, Guyen Rigo. Tebiat abo, a netri, a sirine, a ta henrigo, tura, matugeja babu. Yuada uzi riga pure, turuga, damu masayaro, masata jarade, a luma, coyen liri, ganga mapono, the cuckoo loony the loo, hatata nepoli. Jamale, disago palu yemi nile sura, cuckoo, mapiota babu. Dabeme, senere du pipi. Tentari du pipit, Luri, a chinchin, the young net the yaw, the gay go, some mane, say canza murigo, a sheet a die, pure like da. Eddie, a yodazon sagalone we go, na tang quaint, canza quaint, na le quaint, ya like da ha, Jamaru ye say go, a man the gay, tisha zilube, pinai male me. A yodazon, sagalone, a mu a yarine, luri yet na long dago, le hapia like de a carai, a lazo, chisaya, a gonzo a yarigo, dreaming yadada, the bawa babe. A chainwe, ne lara ne a mia, potambo, shilare, be tambo le soye, shintan genye. Tambu babe, Shintan jin ye tambu sura, Tiga nili, Pumien telali babe. Shintan jin ye tambu. The loga, Ti hound juan hound, may sweet the yawne, a mamma tempian dream me jare, Tweet in the yaga, see yon seagan, the kuma babe, Tutoto, Pincha doare, Tulama patare. Luna leper caligo, Mamian jin yang sound lion, Dilube, no says a car, Pione mide, Babsilu laying lo mebu, a doggo, Anna mide, Jamaga, a dilu muri mebu, a doggo, no leader de dupite. Say young sigama, Dre sugarega, Jamago rile, Jatana cuckoo shinilo, a digo, yaula gay arabe, Yoga amida, quachabe me, Widana surado. Turubabe. Pioyen soyeme, tu widena a chow, tu puin hala bare, Jamale, a do same account, pseudo bare. Cheyat canyare, make sweetine, pian duyare a car, ginger mama, pepioshin shune, duyena, a mamabe, tabeme, bawasura, dilubabe luda, psi tailaya bare. Tune, a set a twe pianida, a doja bibe, a jendonga, tuponzango, triane mide, basan relay, shide, pina relay, tate, loca die, the matcha a ya, almian pizone sure, a ya manamia, tuma, shigere, guro, tariga, pama a yimiti the lube, bawa sura, a nay a mien, a quick a calm yare, lan shiji, the cool babe.
တကယ်တော့အားလုံးဟာဘယ်နေ့ဘလို့ပြုတ်ကြမယ်မသိတဲတဲကလေးနေနေကြရတယ်လို့ပါပဲတခါတလေကြတော့ကျမတို့ဟာသူများမှာဖြစ်နေတဲ့ကိစ္စတစ်ခုကို့မှာဘယ်တော့မှဖြစ်မှာမဟုတ်ဘူးလို့မသိခြင်းအောင်ဆောင်ပြီးနေလိုက်ကြတယ်မိထားလိုက်တာကစိတ်သက်သာတယ်လေဖြစ်လာရင်တော့ကို့ရမှာပဲပေါ့လို့ပေါ့ပေါ့ပါပါထားလိုက်ကြပါတယ်သူ Facebook လေးကိုဝင်ကြည့်မိတော့သူနဲ့ကျမနဲ့တငယ်ချင်းဖြစ်နေတော့မယ်ဒါပေမဲ့သူဘာမှမတင်တော့တာနှစ်နဲ့ချီကြာခဲ့ပြီပဲဟိုးအရင်ကကျန်းကျန်းမမလှလှပပဝဝဖြူဖြူနဲ့ပွဲလန်းသဘင်တွေတက်နေတဲ့သူ့ပုံကလေးကိုပြန်တွေ့ရတယ်ခုတော့သူစိတ်ညက်သွားပြီထင်ပါတယ်စိတ်ညက်တယ်ဆိုတာထက်စိတ်ပျော်ရွှင်မှုဆိုတာမရှိတော့ဘူးထင်ပါရဲ့ဘဝဆိုတာတူတူလေးဆိုတဲ့စကားဟာလူတိုင်းပြောနေကြတာမို့ယူတာယူလို့နေဒါပေမဲ့တကယ်နေရဖို့အချိန်တိတ်မရှိတော့ဘူးဆိုတာသိလိုက်ရတဲ့အချိန်မှာဘဝကတူတယ်ဆိုတဲ့စကားဘလောက်တောင်မှန်နေခဲ့ပြီလဲလို့သဘောပေါက်လာလိမ့်မယ်အချိန်တွေနည်းလာတာနဲ့အမျှပိုတန်မိုးရှိလာတယ်ဘယ်တန်မိုးလဲဆိုရင်ရှင်တန်ချင်းရဲ့တန်မိုးပါပဲရှင်တန်ချင်းရဲ့တန်မိုးဆိုတာတေကန်နီးလီပုံမြင့်တက်လာလေးပဲအချို့တွေကိုကိုတိုင်းအစင်မပြေမှုတွေအကြောင်းမျိုးမျိုးကြောင့်ကြုံတွေ့ရတယ်ဒါပေမဲ့ဆက်ပြီးအကုသူတွေများနေကြတော့မယ်ရှိတဲ့အချိန်ကလေးမှာအကုသူတွေတွေးရင်ပြောရင်လှုပ်ရင်နဲ့ပဲနေသွားကြတယ်ကိုမတိတတ်တာကအခက်ဆုံးပဲအရန်ကြောက်စရာကောင်းပါတယ်ကျမတို့တနေ့တနေ့ဘာတွေလှုပ်နေကြလဲဘာတွေတွေးနေကြလဲဆိုတာစဉ်းစားကြည့်ဖို့လိုပါတယ်ဘဝဆိုတာဒီလိုပါပဲလို့ဖြည့်သိမ့်တွေးလိုက်ရင်ပြီးသွားတယ်ထင်ရပေမဲ့နေတတ်ဖို့ကတော့လိုသေးတယ်ဘဝခရီးမှာမလိုအပ်တဲ့စိတ်ဖိစီးမှုတွေကိုယ်စိတ်ကိုဝန်တော့ဝန်ပိုးဖြစ်စေတဲ့စိတ်အညစ်အကြေးတွေတက်နိုင်သလောက်မတည်ဆောင်လီကျမတို့ဘဝတွေဟာပူပျော်စရာကောင်းလီနေဖို့ထိုက်တန်လီပါပဲပေါ့ပေါ့ပါပါခရီးသွားအချို့တွေအလိုလောဘတိတ်များတယ်လူကျင်တာများတော့လဲဘဝဟာပူလောင်နေကိုဘဝထဲမှာကိုလက်ထဲမှာပန်ပန်နိုင်နိုင်ရှိတဲ့အရာလေးတွေကိုတံမိုးထားပြီးဒါလေးနဲ့ကျင်နဲ့ရောင်ရဲနေနိုင်နေပျော်ရွှင်နေတယ်ဆိုရင်သူ့ဘဝအေးချမ်းတယ်အချမ်းချမ်းမခေါ်နိုင်မပြောနိုင်တွေဖြစ်ကြရင်ဘဝကပေါင်ကျင်းသွားရတယ်ကိုမခေါ်တဲ့သူလာတဲ့ပွဲတယ်ဆိုလာတဲ့ကိုမခေါ်တဲ့သူလာတဲ့ပွဲဆိုရင်သူ့ထိုင်နေတဲ့ဘက်သွားဖို့မပြောနဲ့မျက်နာတော့မလှည့်ကြဘူးသူ့ကိုမခေါ်ကြင်တာနဲ့ကိုသွားလာရောက်ရှိနိုင်တဲ့နေရာလေးကျင်းသွားရတယ်ခင်တဲ့သူများတယ်လူတိုင်းကခေါ်တယ်ဆိုရင်ဘယ်သွားသွားရတယ်လွတ်လပ်မှုကကိုနေရာကိုအကျယ်ကြီးဖြစ်သွားစေတယ်သူများကိုအထင်ကြီးတာပဲဖြစ်ဖြစ်အထင်သေးတာပဲဖြစ်ဖြစ်အဲ့ဒီနှစ်ခုစလုံးကအထင်တွေကြီးပဲတကယ်မဟုတ်ဘူးကိုသဘောကျတဲ့သူဆိုကိုစိတ်ထဲမှာအထင်ကြီးတယ်လို့ဖြစ်ပေမဲ့တစ်ဖက်မှာသူ့ကိုသဘောမတွေ့တဲ့အခြားတယောက်အတွက်ကတော့သူဟာအထင်သေးစရာဖြစ်ခြင်းဖြစ်နေမှာအထင်ကြီးတာတွေအထင်သေးတာတွေမရှိပဲအချင်းချင်းလေးစားမှုနဲ့ဆက်ဆံနိုင်မှခိုင်မာတဲ့ရည်ရှိခိုင်မာတဲ့ဆက်ဆံရေးတွေဖြစ်ကြမယ်ကြွားဝါတက်တာဂုံတုဂုံပြိုင်များတာငါမငါဆိုပြီးမောက်မာတာတွေဟာကိုပင်မန်းအောင်ပူလာအောင်ဒုက္ခပေးနေတဲ့အရာတွေပဲဖြစ်တယ်ဒါတွေမရှိတဲ့သူဟာသူ့ကိုယ်သူလည်းအပူနဲ့လောင်ကျွမ်းမခံဘူးသူများကိုလည်းအပူမဟတ်စေဘူးသူအနာသွားရင်အေးတယ်ပျော်စရာကောင်းတယ်လူတွေမှာရုပ်ချောတာမချောတာနဲ့မဆိုင်ဘူးလူတယောက်ရဲ့အကြည့်ဓာတ်ကနှလုံးသားကပဲလာတယ်မနာလူတယ်ဆိုတာကိုတိတဲ့သူကိုနဲ့အနေနူးတဲ့သူအပေါ်မှာပဲဖြစ်တဲ့စိတ်ပါအယံပူလောင်နေကိုမတိတဲ့သူတွေကိုသွားမနာလူဖြစ်နေလို့မရအနည်းဆုံးသူတွေအချင်းချင်းမုန်းနေကြတော့နေရထိုင်ရတာဘဝကဘလို့အတိတ်ပဲရှိမှလဲသူ့ကိုကလွှမ်းမိုးချုပ်ကင်နိုင်တာလည်းမဟုတ်ဘယ်နေရာမဆိုသူက
go ga go, tu ga tu sore se muli, tanaye, ejan dame, tu le, tu a shane, pini de lo, go le, go a shane a go, pini yamabe, tu maa go, pian lai dane, go ga sapi, shong doare, boa sura, kayi de kune dure, kayi doye, malu atari, shau de la, shau wela jaro, te yarari, nyapia li lambi, singe laya de lobe, she sako, madoja nobu. Kurgelu ate, kemarali, yibuli, jobu ekali launesu, popo babane, pupiozia kaune, pubi, toanine. Bawa kayima, malu ate, safe pizumuri, go seko, wando wumbu chese, say in yet jiri, the nine the lam, mate soundly, jamaru boaha, pupiozia kauni, nibu, titanly be. Mandali Afa, woman penne's a gawali map yoke rally, Piambi, Wimia lai pari. A pickin though, neat hindjin. Dear by a drink, tight tight sign sign, go tire duri, a pa away. Turune, Jenny de Mitazuri, Quelon Dojara, Toto Mamia, Jayare, Tide a coat a yasso, a yeshishi, Tanta Mamone, Ho, Jette, Jette so, Songora Bede, Tijente Yaha, Pepia Karengo ma, a team of Mamapu so is, eh, Sayarozaka, the manabe, to la genet a chain, Piocane, Yaularabe, to an eye you need a chain machine. 24/7 အလုပ်လုပ်တဲ့ မလာပါနဲ့ အုံတားလို့လည်းမရဘူး ဒီလိုနဲ့ လူတွေလည်း တဖြုတ်ဖြုတ်ပဲ တကယ်တော့ ကိုယ်လည်း ဘယ်နေ့ ဘယ်အချိန်မှမသိပဲ မဖြစ်လောက်သေးဘူး ထင်ပါရဲ့လို့ ထင်တလုံးလုံးနဲ့ နေကြရတာပဲ ဘဝမှာ နေတာထိုင် နေတာနေရတာ တကယ်တော့ တဲတဲလေးပဲ ငါမသိနိုင်လောက်သေးပါဘူးဆိုတော့မန်မာနာကထောင်မှတ်နေတော့ဘာမဟုတ်တာလေးနဲ့လေရန်တွေစွာနေကြတယ်ငင်းခုန်နေကြတယ်အမုန်းပွားနေကြတယ်ညှိုးမှန်ဖွဲ့နေကြတယ်တွေးသည်များပြောသည်များတွေကအကုသူတွေကြီးပဲတကယ်ကြောက်စရာကောင်းတယ်တေရဟာအံ့ဩစရာမဟုတ်ဘူးကြောက်စရာကူးဆက်ရောဂါတွေကပ်ပေးဆိုးတွေ ยาดีอุรุรีสึบป่วยรีมตอระซาที่ไก่หมู่รีจ้าเดมาลูรีชินตันนี่ย่าราชินตันนี่จ้าราก็ตาอั้นอ้อเสียผิดเดกำมะก่งจ้าตีโลดาเบจม้ารุลูรีหาเตบู่โกเมเมนี่จ้าเดตุ๊เมียอะตุบะโกไล่ปู่ยินติห้องจ้วนห้องรีส่งเนอะอะคาเบเตยอกกะลีกินสาผิดนี่ดาอตอซูเนบีโซเรสกาโกเซ็งมะก้องซะลูรูนูเนอ้ายะบ้ายะ ပြောတတ်ကြတော့မယ်သူဖြစ်တာငါမဖြစ်လောက်ပါဘူးဆိုတဲ့အတွေးမျိုးကျမတို့စီမှာရှိနေကြတာတကယ်ဟာတာပဲတကယ်တော့ယောဂအမြီတက်ခံရသည်ဖြစ်စေယောဂအမြီမတက်ခံရသည်ဖြစ်စေသေဖို့နေရောက်ရင်သေကြတာပါပဲကျမတို့ရထားတဲ့တက်တန်းဟာ unlimited package မဟုတ်ဘူးဘယ်တော့ကုန်သွားမယ်သာမသိနိုင်တာအသက်ရှင်နေဖို့အချိန်အကန့်အသတ်ရှိတယ် Pamoto, game moto so ye, pero, expiry pimesure, consom yaka, a tea a japa lare, tu tadam a con degen, tu go, nyemye, sapia la yame, lumaro, tadam consom yamapare a dra, te vima, maloya di rari, lote and lotai dari, jange tayara, nyaji be, te ya amato la yabu, malu la yabu. A dream is a layabu. Quinlo desaga, mabiola yabu, chitelu, mabiola yabude. Lurima, that dank goes on yesurago, Judini gejae, a chain riga, sakane emia, a ye genie domabe. Losia shiari, mimian beyond lome, Badune man yin kong, yampini roma, mahopu. Badu a jang male, a den time bioni ma mahotobu, masine a yari, laipani ma mahopu. Badu go male, mamo nobu, Badu go male, mapine sanjan nobu, Badune male, mapianjan nobu. Mate jarari a dress, sonza me asa, te jarari a boma, yeni yoneme. Go a jang go, dreme, go bari loke bibile, sit down totome. Lune de ye.
အချိန်လေးရှိတော့စူးစမ်းဖြည့်ဆည်းရမယ်အတတ်နိုင်ဆုံးကောင်းအောင်လုပ်ရမယ်ကောင်းတာတွေတွေးမယ်ကိုယ်ခန္ဓာနာပဲမစိတ်မနာရအောင်နေမယ်အစွဲအလန်းတွေကိုဖြတ်မယ်ချစ်သူမုန်းသူအားလုံးကိုခွင့်လွတ်ကြည်အေးခဲ့မယ်ဘယ်အရာကြောင့်မှကိုယ်စိတ်ကိုအညစ်နွမ်းမခံတော့ဘူးကြောက်ရွံ့တုန်လှုပ်ခြင်းကင်းနဲ့အတိငြိမ်ဆုံးသောစိတ်ထားနဲ့တန်တရာခရီးထွက်ဖို့ပြင်ဆင်မယ်။ဒီလိုဆိုတော့တွေးလိုက်တာနဲ့တွင်ကုသိုလ်အတော်ရသွားသလိုခံစားရတယ်။ဘယ်တော့ကုံမယ်မှန်းမသိတဲ့အချိန်တွေဟာတိတ်အဖိုးတန်ပါတယ်။ဒါကြောင့်မဖြုံးတိပါနဲ့။အခုဒီစာလေးဖတ်လိုက်တဲ့နှစ်မိနစ်ဟာမိတ်ဆွေရဲ့ဘဝမှာဘယ်သောအခါမှပြန်ရနိုင်တော့မှာမဟုတ်တာကိုသတိပြုမိပါရဲ့လားအချိန်နဲ့အမျှပေါ်ပေါက်နေတဲ့အတွေးတွေကိုသတိထားစင်ကြယ်မှာအချိန်တိုင်းကိုတန်ဖိုးထားပါအချိန်ရှိသလားအပြည့်အဝရှင်သန်နေထိုင်သွားပါသို့သောကုသိုလ်နဲ့ဆက်တဲ့အပြည့်ကင်းစွာနေထိုင်ခြင်းမျိုးဖြစ်ပါစေအချိုးပွဲလေအရင်စားပါကျမမအားပါဘူးကျွန်တော်မအားပါဘူးငါအားကိုမအားတာဟိမအားတဲ့အကြောင်းကိုဒီလိုပဲပြောတတ်ကြတယ်ကျမဆိုရင်ကလင်နာမှာဘယ်နေ့ဘာလုပ်ဖို့ရှိတယ်ဆိုတာတွေမှတ်ထားရင်အမလီ I am so busy ပဲလို့ပြောတတ်တယ်မအားဘူးအလုပ်တွေများနေတယ်ဆိုတာကပဲဂုံရှိနေတလူလူဘာမှလုပ်စရာမရှိဘူးဆိုတာထက်လုပ်စရာတွေအများကြီးပဲလို့ပြောရတာပိုကောင်းတယ်လို့စိတ်ထဲမှာအငြင်းဖြစ်မိတယ်တကယ်တော့ကျမတို့ရဲ့ social calendar မှာမှတ်ထားတဲ့ကိစ္စတွေဟာလေမလုံးမဖြစ်မသွားမဖြစ်ဆိုတာမျိုးကခက်နေနေရေသွားခြင်းလို့ကိုသွားနေကြတာမျိုးကများတယ်လုံချင်လို့ကိုလုံနေကြတာမျိုးကများတယ်။ဒါတွေကိုတော့လုံရင်သွားရင်အချိန်တွေကအကုန်မြန်လိုက်တာလို့ဖြစ်မိတတ်ကြတယ်။မအားဘူးဆိုပြီးအကြောင်းပြတ်တက်လာကြတယ်။အခုဘဲမှမသွားရဘူးဆိုတဲ့အချိန်မှမှအဲ့ဒီအချိန်တွေကိုပြန်တတိယလာမိတယ်။ကျမလည်းအတော်သွားတဲ့အထဲမှာပါတယ်။အလုံးကိစ္စတွေရှိသလိုအလုံးမဟုတ်တဲ့ကိစ္စတွေလည်းကျမမှရှိနေခဲ့တာပဲအဲ့ဒီလူတွေတွားနေကြတော့အိမ်နဲ့အိမ်မှလည်းတအိမ်နဲ့သာအတူနေပြီးမောင်နှမတွေတွေ့ရတယ်လို့မရှိဘူးခုတော့အလုံးကိစ္စအရေးကြီးရင်တော့နေမကောင်းဖြစ်ရင်ဈေးကန်တော့စားစရာကုန်ရင်ဈေးသွားဆိုတာတော့ပဲရှိတဲ့အခါအရင်အားသွားကြသလိုခံစားကြရတယ်အဲ့ဒီမှာကျမတို့ကကိုကြိုက်တာလေးတွေစိတ်ဝင်တစားလောက်ခွင့်ပြန်ရလာကြတာပဲအမှုပညာနဲ့ပတ်သက်တဲ့ဝါသနာလေးတွေပြန်လှုပ်ဖြစ်တာအွန်လိုင်းကနေချက်ပြုတ်ချုပ်လှုပ်သင်တန်းလေးတွေတက်တာစသဖြင့်ကိုကိုကိုအချိန်ပေးနိုင်လာကြတယ်မိသားစုတွေတော်တော်အချိန်မိသားစုဝင်တွေအချိန်တော်တော်များများအတူရှိခွင့်ရတာလေတကယ်ကိုစိတ်ကျဉ်နှက်စရာကောင်းတယ်အရင်ကတသွားတဲ့သွားနေခဲ့ကြတဲ့တလိမ့်နဲ့လိမ့်နေခဲ့ကြတဲ့ဘိန်းတွေလိုခြေထောက်တွေကိုသတိရလာမိတယ်အဲ့ဒီနေရာတွေအဲ့ဒီကိစ္စတွေကမသွားလဲရနေတာပါလားမလုပ်ဖဲနေရင်လဲရနေတာပါလားဆိုတာအခုတော့ပိုပြီးထင်ရှားလာတယ်ကျမတငယ်ချင်းတယောက်ဆိုအလုပ်အတော်များတယ်တနေ့ကို12နာရီလောက်အလုပ်လုပ်တယ်အလုပ်ကပြီးတော့လဲ college နဲ့ dinner တို့ bar တို့ဆိုတော့အလုပ်ဆိုတဲ့ပတ်ဝန်းကျင်တွေကကိုမထွက်နိုင်သေးပါလားလို့ကျမကမြင်မိတယ်တငယ်ချင်းတွေနဲ့တွေ့လဲအလုပ်ကအကြောင်းတွေသူပြောတတ်တယ်မိတ်ဆွေတငယ်ချင်းနဲ့ပေါ့ပေါ့ပါပါရှိနေရမယ့်အချိန်မှာတော့သူ့ခေါင်းထဲမှာအလုပ်ကိစ္စတွေရောက်ရောက်လာတတ်တာသိတာတယ်သူနဲ့စကားပြောလိုက်ရင်ကိုပါမိုးနောက်ပြီးစိတ်ညစ်သွားရမယ်ဒီနေရာမှာသတိရမိတာတစ်ခုရှိသေးတယ်ကျမယောက်ျားကထမင်းစားပြီးတိုင်းအချိုပွဲစားတဲ့အလေးအထရှိပါတယ်အိမ်မှာတော့လွယ်လွယ်ကူကူရေခဲမုတ်တို့ချောကလက်ပြားတို့ပဲစားဖို့ရှိတာပေါ့သူကအချိုပွဲကြောက်ကြိုက်တော့စားတော့ဆိုင်တွေသွားတဲ့အခါအချိုပွဲဘာရလဲအရင်ကြည့်ပါတယ်ချောကလက်လီဗာခိတ်ချောကလက်မောင်ဇီရိုလီမွန်ထက်တို့ဘနနာစပလစ်တို့သူတွေ့ရင်သူအကြိုက်မို့အချိုပွဲကိုအရင်ချပေးလို့မှာတတ်ပါတယ်
Jamaga, a chow matigi, dekinga, ah, paukaya reloaded sora, mahopu, main course, tamenji sabi yen, pipe ye dobby, a chowwe, masana no bulu, so bare. Daja, I will eat the dessert first, lo, pure that day. Ho tole, ho bare, Jama, midazune, a doshide, a chainry. ကိုကြိုက်နှစ်သက်တဲ့ဝါသနာပါရာလေးတွေလုံနေရတဲ့အချိန်တွေဟာကျမတို့အတွက်အချို့ဝဲစားရသလိုချို့မိန်နဲ့ဘဝရဲ့အရာဓာတ်တွေပဲဖြစ်ပါတယ်။အရေးမကြီးဘူးထင်ခဲ့ပေမဲ့ဒါတွေဟာကျမတို့ဘဝအတွက်အရေးကြီးပါတယ်။ဒီလိုအချိန်လေးတွေကြောင့်ကျမတို့စိတ်ပျော်ရွှင်နိုင်ကြတယ်။စိတ်ပျော်ရွှင်ကျန်တဲ့ဖို့ထက်အရေးကြီးတာဘာရှိနေသေးလို့လဲ။ ကျမတို့ကအမြင်စားနေရတဲ့ထမင်းကိုပဲအပြည့်စားလိုက်တော့အချို့ဘွဲအရသာခံမှုနေရာမရှိတော့ဘူး။ကျမတို့ဟာတာယာချုံမိန်နဲ့အချို့ဘွဲလေးတွေတော်တော်များများလက်လွတ်ဆုံးရှုံးနေခဲ့ပြီးပါပြီ။ကျမတို့မှာလှုပ်ရှားရီ၊သွားရှားရီအများကြီးရှိကြတဲ့ဆိုတာမှန်ပေမဲ့အဲ့ဒီနောက်ကိုပဲနိုင်နေသမျှမအားဘူးဆိုတဲ့အကြောင်းပြချက်နဲ့အတူလှုပ်ချင်တာလေးတွေဘေးဖယ်ထားမိသလိုဖြစ်ခဲ့ကြရတယ်။ကိုချစ်ခင်နှစ
आलों ने निजायरे होमस्टे खाला हा तेंगे जा रखो बेबा तेरे इधर डिसर्फस तकाटले अच्छो बेली को अयन सालाई पारे बलूचन याजा अत्तरी तो ओम है सुरामती बे में मचागे मावे अलौटी प्यान्तायारो में अयंगा रूटने प्यान्याउचायारो में साने यारे अच्छो बेली रों कोंगनी भाभीले अलों म्यारे तंगे जले कुसो कुरो मनसो तुच्छने मा कुले ने टूठाये नतंलीरे नाठाऊनी बादरे तुले अच्छो बेलीरे सायारे यातागो ती तो आवी थे मारे कोबाई सीकन सेल्फ डिसिप्लिन लोंगेरे डबल सेया खंगा जमासी को तैयार थे ने ऑनलाइन का जिसी लापूरा तोंगा टीटी चौंयारे तो जाने फोन लाभ्यमी जमा डकाऊपन्मी जिसी यूलाभ्यमी खना चारो तखा फोंसा लाभ्यमी सोरो एंगा लुरीगा ने माउंजी रेचौंमी है भारी माथा रारोंलु मीवी बो माथा रागाले चियो जीपोरे पैसा यांसों लीरी अविन्या कची अच्छी लों यांसों रामियोली रीबाबे बालों मलोले सोरो जमा इन्हीं प्यान छोचन दलो मलोलो पीवारे ऐजेंगा छोटा डागो कु प्यान छोचने दाबियोरा बामाले मट्टा डोबावु तगेरो भाईयम हो बावु सेका शावे जंजे पिले पिलालु वेलाई डाबावे अरी पसंवी अलगा कोंदोआ डाबे जमाले कुकोको नोंदोआ बिलो तीलाई पारोरे परे ओपु दरियाला बारे इज़ासस पने मो कोबे जा डीए छेमा अपने मट्ठा यारो इन्हे मावे लोसे या टम्यू म्यू को चमारो शाजा यारे आयों ने न्याऊ लाये ना आयों अत्ते को शामी डचारा पो ढाहा सहिये तो भावा बाबा बे ऐरी मा प्यासीरे शाम मा मीटा चारे मलूनारे तो मीटा चारे असारे म्यादी सामी ने डचारे टकुकु म्याया चाया बिसो लोरा था पोपी तंग प्याने ओबा रियटन लोटे चाऊ याये लो टिटी पापा मशीबे फोंगो पनी डचारे अच्छे न्यू ब्लू कंडोआ में मती आं पनी डचारे कुकुकु ठेंचो पो कके नामियो को फेलिया और सेफ कंट्रोलो सोजा बारे अगुटलो पोलारे से खंजा मूरी ना को लाइमी नीरे तबो बाबे ये शेगो लोवा मची रामियो पो ताजा जमारो हा सब कंट्रोल मशीरो अबू सोराती हैं अमु अच्छे बिहेविया को प्यामो चोजा ते मारे कोको को मठें चोनाई ने अखा ठीक है मूरी शीला डलो बाबे उपमा चाऊदा टियाओ का गेम में नहीं निमेशो ये तू ये पिन्याई ये आमिया मुमा
educational achievement ရဖို့ခက်ခဲသွားတတ်သလိုမျိုးပါပဲပတ်စံတွေကိုမလိုအပ်ဖဲရှောက်သုံးနေမယ်ဆိုတကယ်အရေးကြီးတဲ့ health and well-being ကျန်းမာရေးစောင့်ရှောက်မှုအတွက်ငွေမသုံးနိုင်တော့ပါဘူးဒါကြောင့်အပြုအမူအနည်းအထိုင်ကိုပြောင်းလဲယူဖို့ကအရေးကြီးတယ် It's never too late to slow down အချိန်လျှော့ဖို့နောက်ကျသွားတယ်ဆိုတာမရှိဘူးဒါပေမဲ့အရက်ဆွဲနေတဲ့သူဟာအသေး6တော့မှအရက်ဖြတ်ပါတော့မယ်ဆိုအဖို့ပဲဒါကြောင့်ကိုကိုကိုရှော့ရမယ်ထင်ရင်ချက်ချင်းရှော့ဖို့လိုပါတယ်ရက်ဖို့လိုနေတာသိရင်ချက်ချင်းရက်ဖို့ကြိုးစားတဲ့ Procrastinating လုပ်တယ်ဆိုတာလုပ်ရမယ့်အလုပ်ကိုနေရွှေညာရွှေလုပ်နေတာမျိုးပဲတရက်နေ့ကနေစပြီးဝေးလျှော့မယ်စနေနေ့ကစပြီးအရက်မတော့တော့ဘူးနောက်နေ့ကစပြီးပတ်စံစုမယ်စသဖြင့်ကျမတို့လုပ်တတ်ကြတယ်တကယ်တော့ကိုကိုတိုင်းမကြိုက်တဲ့ကိုယ့်ရဲ့အမှုအကျင့်ကိုပြောင်းလဲပြင်ဆင်ဖို့လုပ်တဲ့နေရာမှာမနှက်ပြန်ကြမှာတို့စနေနေ့တို့ဆိုတာတွေကရွေးနေစရာမလိုဘူးလို့ကျမထင်တယ်အခုအိမ်မှာနေရတဲ့ရက်တွေများလာတော့အရင်ကဘာလို့များဒီလောက်တောင်လမ်းထွက်နေခဲ့မိပါလိမ့်လို့တွေးမိတယ်။ဘာရဲ့မဟုတ်ထွက်နေတာပဲ။မိုးလင်းရင်မနှက်စာလေးတော့ဝယ်ပြန်ပြီ။ဂျင်တော့ပြန်ပြီ။ဂျင်ကပြန်ရင်ဈေးဝယ်လာခဲ့ပြန်ပြီ။အလှပြင်စင်တော့ပြီ။ခြေသေးလက်သေးစိုးပြန်ပြီ။အင်းကြီးဆိုင်တော့ပြန်ပြီ။ဘယ်သူနဲ့မတွေ့တာကြာလို့ဘမချင်းပြန်ပြီ။ဒီနေရာမှာ self discipline ရဲ့သဘောကိုမြင်လာမိတယ်။ကိုကိုကိုလည်းစီကံလုံးနဲ့လှုပ်ကြည့်ရင်ဘလို့နေမလဲပေါ့ကိုမလှုပ်ချင်တာကိုတော့မှလှုပ်ဖြစ်အောင်စိတ်ခိုင်းနိုင်တာကို self discipline လို့ခေါ်ပါတယ်စားကျင်တယ်ဒါပေမဲ့မစားဘူးသွားကျင်တယ်ဒါပေမဲ့မသွားဘူးဝယ်ကျင်တယ်ဒါပေမဲ့မဝယ်ဘူးဆိုတာတွေက self discipline ပဲဖြစ်ပါတယ်ကိုကိုကိုစီကံထားတတ်တယ်ဆိုတာ one of the most important quality in life ဘဝရဲ့အရေးကြီးဆုံးအရေးအသွေးတွေကတစ်ခုအပါအဝင်ဖြစ်ပါတယ်အထူးသဖြင့်အခုလိုအချိန်မှာကျမတို့အားလုံးအိမ်မှာနေနေကြရတာများတယ်အပြင်မှာလှုပ်ရှားသိပ်မရှိဘူးဒီအချိန်မှာ self discipline ဟာအဓိကလိုအပ်ပါတယ်ခရီးမသွားရရုပ်ရှင်မသွားရစရိတ်ရှိုးတွေလည်းမကြည့်ရတငယ်ချင်းတွေနဲ့မတွေ့ရဘာမထိုင်ရအိမ်ထဲမှာပဲအခြေခံလိုအပ်ချက်တွေပြည့်စုံအောင်ဖြည့်ထားပြီးထိုင်ဆောင်နေရမယ်အေးဆေးတဲ့ငြိမ်သက်တဲ့လူကလေးတွေဖြစ်အောင်နေရမယ်လို့အခြေအနေတစ်ခုကညွှန်ကြားလိုက်ပါတယ်အပြော်အပါးတွေတိတ်မတ်တဲ့ကျမတို့မြို့သူမြို့သားတွေဟာငြိမ်ကုပ်သွားတော့တာပဲအဲ့ဒီအချိန်မှာ self discipline မရှိဘူးဆိုရင်ကျမတို့ဟာပတ်စံတွေဘလူကုံလို့ကုံသွားမှမသိတာမျိုးတွေအချိန်တွေဘလူကုံလို့ကုံသွားမှမသိတာမျိုးတွေဖြစ်နိုင်ပါတယ်လှုပ်ချင်တာလှုပ်နေမှာပဲဆိုတာထက်ကိုကိုကိုစီကံချမှတ်ဖို့လည်းလိုပါတယ်အလေးအကျင့်ဆိုတာအကုန်လုံးတညာတည်းနဲ့ပြောင်းလဲသွားဖို့ဆိုတာမဖြစ်နိုင်ပါဘူးဒါပေမဲ့တစ်ခုချင်းပြောင်းလဲရင်းနဲ့ပဲစီကံတကြဖြစ်သွားနိုင်ပါတယ်ကျမလည်းကိုကိုကိုသတိပေးနေရတယ်အိမ်မှာနေတဲ့အချိန်အတွင်းကျမဘာလို့ဒီလောက်ဝလာတာလဲဆိုတာ self discipline မရှိလို့ဖြစ်ပါတယ် Facebook ကိုရှော့နေတာကြာပါပြီဒါပေမဲ့တခါမှဒီလောက်မလျှော့ဘူးပါဘူးအခုတော့ Facebook ကိုမနှက်စာတင်မှုအတွက်နဲ့တရားနားထောင်မှုအတွက်တခါကြည့်ပါတယ်ညနေသင်တန်းတက်ဖို့နဲ့တရားနားထောင်မှုအတွက်တခါကြည့်ပါတယ်အဲ့ဒီနှစ်ခါမှာဟိုနည်းနည်းဟိုဒီနည်းနည်းပပရှောက်ကြည့်ပြီးရင်စိတ်ကျနေပြီပြန်ဆန်းလာလိုက်ပါတယ်အချိန်တော်တော်များများ offline နေလိုက်လုံနေလိုက်တယ် online ဖြစ်နေရင်ဟိုဟာရှာသလိုဒီဟာရှာသလိုနဲ့မဆိုင်တာတွေနောက်အာယုံထွေပြားနေမိတတ်ပါတယ်ပစ္စည်းတွေဝယ်ဖြစ်အစားတွေလည်းစားခြင်းစိတ်တွေဖြစ်နေပါပြီအခုအများကြီးရှော့လိုက်တဲ့အခါကျမအတွက်အာယုံစိုက်เสียရအလုပ်တွေကိုပို့ပြီးထိထိရောက်ရောက်လုံနိုင်လာနိုင်တာတွေ့ရပါတယ်ကိုကိုကိုထိန်းရတာအခက်ဆုံးပါပဲဒါပေမဲ့တကယ်ထိန်းနိုင်သွားပြီဆိုရင်ရတဲ့ကျင့်တတ်မှုဟာဘာနဲ့မှမတူတာအမှန်ပါပဲစေရခလုတ်
emotional burden ဒီအခြေအနေမှာမိသားစုတွေတအိမ်နဲ့အတူနေရတဲ့အချိန်တွေပုံများလာတယ်ဆိုပေမဲ့စကားများတာငင်းခုန်ရဖြစ်ကြတာသဘောထားမတိုက်ဆိုင်ကြတာတွေဟာတန်ရှင်တစ်ခုလိုတင်းမာလာတတ်ကြပါတယ် Miss perception လို့ခေါ်တယ်အမြင်မတူမှုတွေကနဲ့ conflict တွေဖြစ်လာတယ်ကျမတို့အိမ်မှာလည်း conflicts တွေဖြစ်ကြတာပါပဲရေတန့်ဆက်မဝဲတဲ့ကိစ္စနဲ့ပတ်သက်ပြီးကျမမောင်ကကျမကိုကစီးနှဲမှကြီးလို့ထင်ပါတယ်လူရာကိုမဝဲပဲတတ်တတ်ချက်ထားတယ်လို့ထင်ပါတယ်ကျမကတော့သူ့ကိုတကူကောင်းဆန်တဲ့လူလို့ထင်ပါတယ်အိမ်မှာရေတန့်မှုတွေအတင်အချသူ့လောက်ရတာဆိုတော့ရေတန့်ဆက်လို့ဝဲရင်သူ့ဘဝကအရန်လွယ်ကူသွားတော့မှဖြစ်ပါတယ်ကျမကတော့အခုအခိုက်အတန့်မှာရေဘူးတွေမရဘူးဆိုရင်အိမ်ကရေကိုကြိုချက်ပြီးတောင်းရင်ရနေတာပဲဘာလို့ပတ်စံတွေအကုန်ခံမလဲလို့တွေးတယ်နှစ်ယောက်သားအိမ်မှာကြမ်းတိုက်ကြတော့သူကအိမ်ပေါ်တက်ကိုတိုက်တယ်ကျမကအိမ်အောက်ထက်ကိုတိုက်တယ်အလေကလှေကားကိုကြာဘယ်သူမှမတိုက်တော့ခွေးမွေးတွေနဲ့ဖြစ်နေတယ်လှေကားဆိုတာပေါ်တက်နဲ့ဆိုင်လားအောက်ထက်နဲ့ဆိုင်လားဂူထီဝေခွဲလို့မရသေးဘူးရဲ့ဘာရယ်မဟုတ်ပါဘူးတမန်တသက်ကတ်တန်နေကြတာပေါ့တကယ်တော့ဘသူမှကြမ်းတိုက်ချင်ကြတာမဟုတ်ဘူးလေတပြက်စီးနဲ့တခါလဲဓာတ်တော်နဲ့ floor cleanser နဲ့ရောပြီးတိုက်ပြီးရင်ဒါဝါနဲ့အချောက်ပြန်သုံးတခါတိုက်သုံးမျိုးဆိုတော့မတက်တာလို့သာလုံနေရတာဘယ်လုံးချင်မှမလဲမလုံချင်လို့လဲမရဘူးလေခွေးကလေးတွေရှိတာဆိုတော့အနှမ်းကလည်းရှိတယ်အမွှေးတွေကလည်းရှိတယ်ပေါ့အဲ့တော့တခါတခါဝုန်းကြတာပေါ့အချို့မိသားစုတွေဆိုအတော်ဆိုးဆိုးဝါးဝါးဖြစ်ကြတာရှိတယ်။ယောက်ျားနဲ့မိန်းမကအစကတည်းကအစေးမကပ်ဘူး။မိဘနဲ့သားသမီးကလည်းနနေချင်းဆိုင်လို့မရဘူး။အခုအိမ်မှာပိတ်မိနေကြတော့ပြောတတ်ဆိုတတ်သူတွေကလည်းပို့ပြီးပြောဆိုလာတယ်။အချိန်တိုင်းတွေ့လာတော့အဖြစ်တွေပို့ပြီးမြင်လက်လာကြတယ်။မောင်နှမတွေဆိုလည်းအိမ်မှာရှိနေတာချင်းတူတူငါကတော့ပို့လို့ရတယ်။သူကဘာမှမလုပ်ဘူး။အချောင်ခုန်နေတယ်ငါမှာတော့မောနေတာပဲဒါမျိုးတွေဖြစ်လာတယ်ပြောခံရတဲ့သူကလည်းထွက်ပြေးလူကမရပြဿနာတွေတက်ကြတာပေါ့တန်ရှင်တွေလေဒီအချိန်လူတိုင်းမှာသူ့ဟာနဲ့သူစိုးရင်ပူပန်မှုတွေရှိနေကြတာမို့တခုခုဆိုပောက်ကွဲဖို့အဆင်သင့်ဖြစ်နေတယ်လေဘူးပေါင်းတွေလိုပဲအထူးသဖြင့်ကျင်းတဲ့နေရာတွေမှာနေရတဲ့မိသားစုတွေဆိုရင်ဒီအချိန်ဟာပြဿနာဖြစ်ဖို့ကောင်းတဲ့အချိန်မဟုတ်ကြောင်းသိနားလည်သင့်ပါတယ် Miss perception ကြောင့်ဖြစ်လာတဲ့ emotion တွေရဲ့ consequence အကျိုးအဆက်တွေကိုစဉ်းစားကြည့်ဖို့လိုပါတယ် conflict ပြဿနာဖြစ်တယ်ဆိုကြတဲ့ကကိုယ်လဲပါလို့ဖြစ်တာတယောက်တည်းတစ်ဖက်တည်းပြဿနာဖြစ်လို့မရဘူးအဲ့ဒီတော့ကိုယ်စိတ်ကိုပဲကိုကြည့်ပါပြဿနာမဖြစ်အောင်နေပါနံပါတ်1ကိုကအရင်သွားစမိလို့ဖြစ်ခြင်းဖြစ်မယ်နံပါတ်2ကိုကရှောင်ထွက်မသွားတာကြောင့်ဖြစ်ခြင်းဖြစ်မယ်တခုခုအနှောင့်အသွားမလို့ပြောမိတော့မယ်ဆိုရင်တက်ကနဲ့တဆယ်အထိအရင်ရည်ပြီးတော့မှအသက်ကိုခက်ပြင်းပြင်းရှူသွင်းရှူထုတ်လှုပ်လိုက်ပါအောင်စိတ်လျှော့ပြီးမှပြောပါပြောလို့ဆိုလို့အစတည်းကမကောင်းတဲ့သူဆိုရင်တတ်နိုင်သမျှမပြောပဲရှောင်နေလိုက်တာအကောင်းဆုံးပဲပြဿနာတစ်ခုကိုဖြေရှင်းတဲ့နေရာမှာ emotion လို့ခေါ်တယ်။စိတ်ခံစားမှုတွေကိုထိမ့်ချုပ်ပြီးဖြေရှင်းနိုင်ရင်အကောင်းဆုံးပဲဖြစ်ပါတယ်။ emotion တွေကိုထိမ့်ချုပ်ဖို့ဆိုတာတစ်ခါတရံတော့အင်မတန်ခက်ခဲတတ်ပါတယ်။ဘာဖြစ်လို့လဲဆိုရင်သူတို့ဟာ powerful ဖြစ်လို့ပါပဲ။ဒါပေမဲ့ဘလို့ထိမ့်ချုပ်ရမယ်ဆိုတဲ့နီလန်ကိုသိရင်တော့လွယ်ကူပါတယ်။ emotional burden အဲ့ဒီစိတ်ခံစားမှုပေါက်ကွဲလွင့်စင်ထွက်လာတဲ့ခလုတ်ကိုဘယ်အရာကနှိပ်လိုက်သလဲ feel irritated ကိုကိုအသေးရစေတာ frustrated စိတ်တွေရှုပ်ထွေးလာတာစိတ်ဆိုးစေတာဘလို့အချက်တွေလဲစဉ်းစားပါကျမဆိုရင်အတန်တွေစုညံနေတာမျိုးကိုလုံးဝမကြိုက်ပါဘူးတအိမ်လုံးကလူတွေကတော့အတန်တွေနဲ့နေရတာကိုကြိုက်ကြပါတယ်TV, Facebook, YouTube ကအသံတွေ ငါးကံတွေကရေလေပတ်တံတွေဟာကျမကို irritated ဖြစ်စေတယ် frustrated ဖြစ်စေတယ်ဒီအသံတွေကြားရတာနဲ့ကျမရဲ့ emotional burden ဟာခလုတ်ဟာ
ဒေါခနဲ့ပွင့်သွားတတ်ပါတယ်အတန်နဲ့တူအောင်လို့တွက်ပြရင်နားလေးတဲ့သူကကြိုက်မှမဟုတ်ဘူးဥပမာရကြဒိုကတချင်းလေးနာကြားနေရမှာကြိုက်တာဆိုတဲ့သူကိုတရားရှိတဲ့သူတွေကတိတ်နေတာမှာကြိုက်တယ်ဘာညာပြောတော့ပြဿနာတွေတက်ရပြန်ဟောအမေနားကြီးတွေပိတ်ထားလို့ဆိုရင်တယောက်ကတော့ပြင်းလိုက်တာတိတ်ဆိတ်ပြီးမနေနိုင်လို့ပြန်ပြောမှာဖြစ်ပါတယ်မောင် အဲ့တော့ခလုတ်ပွင့်ပြီးစကားတွေထွက်မလာခင်တဏှာကိုရှောင်ထွက်သွားလိုက်ရပါတော့တယ်မိပြန့်ရင်ကျမကိုကျမအတော်ကိုပြောတယ်တကယ်တော့ဒီကာလမှာအကုန်လုံးကလည်းကိုတာဝန်နဲ့ကိုပြန်မန်းနေကြတာကိုအဲ့တော့တော်ရုံဆိုသိမခံနိုင်တော့ဘူးတကယ်ချင်းတယောက်ကသူ့စိတ်တွေဖောက်ပြန်နေတယ်လို့ပြောပါတယ်ဒီအချိန်မှာပုံမှန်ဖြစ်နေတဲ့အရာဘာမှမရှိပါဘူးတတိလေးနဲ့နေတတ်ဖို့ပါပဲ